ဒီကတော့ဘာမှအမြင်မရှိဘူးဒီကတော့ဒီလွတ်တော်မှာဆွေးနွေးမှုရဆိုတာအမြင်စင်းတင်ထားပြီးလို့ရှိရင်မဆွေးနွေးပဲနဲ့အချိန်မီးပြန်ပြီးတော့ကင်ဆယ်လုပ်လို့ရအကယ်၍တတ်မှတ်ထားတဲ့ရည်အတွက်မှာအမြင်စင်းမပေးထားဘူးဆိုရင်နောက်ဆွေးနွေးခြင်းနဲ့ဆိုရင်တော့မှဆွေးနွေးလို့မရတော့အဲ့တော့အခုလောလောဆယ်အနေထားမျိုးနဲ့ပြန်ပြီးတော့ဒီဟိုမဆွေးနွေးတော့ဘူးဆိုတဲ့အနေထားမျိုးဆိုတော့
ရင်တော့လူရဆိုးရည်နေကြတာလေဟိုမီဒီယာမှာလည်းဆိုးရည်ကြတာအင်မတန်မှအကျိတ်နဲ့အခုခံလောက်ကြလီမလားပေါ့နော်အဲ့လိုဆိုးရည်အခုတော့ပြန်ပြီးတော့နှုတ်ထွက်သွားတယ်ဆိုတော့အဲ့ဒီလိုအခြေအနေမျိုးမပေါ်ပေါက်လာနိုင်တော့ဘူးတော့မှန်စားလို့ရတော့အဲ့လိုမျိုးကိုမဆွေးနေတော့ဆိုတော့အဲ့တဘောသားတွေပါလေမသေးတဲ့မှာဘူးခါကြောင့်မဆွေးနေတော့တာအဲ့ဒါတော့သူတို့ပေါ့အပေါ်မှာပဲမဟုတ်ဘူးကဲသူကသဘောသားပြီးလို့ပြောလို့ရမဟုတ်လေဟိုသူတို့ကအဲ့လိုမျိုးဘာကြောင့်မဆွေးနေဖြစ်တော့တာဘာကြောင့်နာနာချင်းသွင်းလို့ပြန်နှုတ်တာလဲဆိုတော့သက်ဆိုင်ရောအဲ့လိုမျိုးသဘောသားအမလို့ပေးရမှာမလို့ဟုတ်တချို့အခုဟိုပေးထားပြီးတော့တချို့ရှင်းတယ်လေချိုးလည်းနှုတ်ထွက်ကြတဲ့လူတွေရှိကြတာဟုတ်ဒီတက်မလာလို့လည်းမဟုတ်ဘူးမဟုတ်ဘူးလေတခြားလူတွေနှုတ်ဟာပေါ့ပြန်ပြီးကန်ဆယ်လုပ်ကြတာဟုတ်ကဲ့အဆရာအနေနဲ့အခုမဆွေးဖြစ်တော့တယ်ပြတယ်ဘာသာပြောကြလဲခင်ဗျာတက်ပါတော့ပါလေဟမ်အချိန်ကုန်တက်တာလာတာပေါ့နောက်ပြီးတော့ဟိုအချိန်နဲ့ဒီဖြစ်စရာဒီအခုခံဖြစ်စရာတွေမရှိတော့ဟိုမရှိဘူးဆိုတော့လုပ်ငန်းစဉ်လေးတစ်ခုကတော့ဒီအဆင့်တစ်ဆင့်မှာတော့ချောချောမှုမှုနဲ့အချိန်တူတူနဲ့ပြီးသွားနိုင်တာဟုတ်တယ်လို့ဆွေးနွေးတယ်ပေါ့ပုံပြင်တာလေးじゃတက်မတော့ပါဝင်မှပြင်နိုင်မယ့်အနေအထားဆိုတော့ဒီအဲ့ဒီအဆင့်ကိုမရောက်ဘူးကြီးအဲ့ဒီအဆင့်ကိုမရောက်ဘူးဒီအဆင့်အောင်မှာသူကပါဝင်မဆွေးနွေးဘူးဆိုတော့အဲ့ဒီအဆင့်ရောက်ရောဒါပြင်နိုင်မှာဒါအဆင့်ထက်ကပေါ့မှာအာမင်းတော့လေးလို့ပို့တော်မြန်သွားသိတာဘောရဆွေးနွေးရင်ကြာကြီးဆွေးနွေးလို့မဆွေးနွေးတော့အချိန်အောင်တို့ရော့သွားတယ်